မင်္ဂလာပါရှင်ကျမကတော့တရင်ထောက်လက်ရထနာပို့ပါအခုကျမရောက်ရှိနေတဲ့နေရာကတော့မြောက်ကလာပါမြို့နယ်ဝေပါကီမြို့တင်မှာပဲဖြစ်ပါတယ်မနေ့ကညပိုင်းကကျမရေဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့တည်င်းတွေအရဆရာတော်အစဉ်စင်ကင်နာအကြောင်းမှာအသွားလာကန့်သက်စောင့်ကြည့်ခံထားရတဲ့အသက်26နှစ်ရွယ်မြန်မာအမျိုးသားတဦးမှာကိုရိုနာဗိုင်းရပ်စ် COVID ရောဂါပိုးတွေ့ရှိတယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်အဲ့ဒီအမျိုးသားဟာအင်္ဂလန်နိုင်ငံကနေ22ရက်နေ့ကပြန်ရောက်လာတာဖြစ်ပြီးတော့အဲ့22ရက်နေ့မှာပဲလှေကူးမြို့မှာရှိတဲ့ကျူတူကျမ်းမာရေးကွင်းစင်တင်တန်းကြောင့်မှာအသွားလာကန့်သက်စောင့်ကြည့်မှုခံထားရသူပါအဲ့ဒီသူကိုတော့23ရက်နေ့ညမှာပဲဝေဘာကီဆေးရုံကိုပို့ဆောင်လိုက်တယ်လို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဝေဘာကီဆေးရုံအနီးနားမှာရှိနေတဲ့ရုတ်ခန့်တည်သူတွေအနေနဲ့စိုးရိမ်မှုတွေဘလောက်ထိရှိနေလဲသူတို့အနေနဲ့ဘလို့ကြိုတင်မှုတွေကိုလှုပ်ဆောင်နေလဲဆိုတာနဲ့ပတ်သက်ပြီးမင်းညက်တစ်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဟိုဒီမှာရောက်တဲ့ခါကျတော့လူတွေကတော့စိုးရိမ်နေကြတာပါလေဆန်နေကဥရောကတော့ဒီယောဂါတော့ကိုကကုတုကန်တကူပဲလေသူတည်တင်းတဲ့လူကသူယောဂကုကပ်ပဲသူတင်ပါပဲသူကသူမလာတဲ့မလာနိုင်တော့သူမလာဘူးပေါ့လေကိုကတော့ဒီမှာဝိုင်းလုတ်ဆရာရှိတာတော့ဝိုင်းလုတ်ပေးထားတာပေါ့သူကယောဂဆိုတာကပ်ပေးဆိုတာဒါကတော့သူအချိန်တန်လို့ဖြစ်လာတာပဲဟုတ်တယ်မဟုတ်လားဒါတေဗမာနိုင်ငံကကဘာနဲ့အနှံဖြစ်လာတာပဲဟုတ်တယ်မဟုတ်လားကဘာနဲ့အနှံဖြစ်လာတော့သူကသူဖြစ်တဲ့အတိုင်းဖြစ်မှာပေါ့လေဒါဗမာပြည်ကတော့ကိုဖရတရားတန်ခါနဲ့နေရတဲ့လူတွေကြတော့ဟိုသူကသူပပြောင်းနေပျောက်သွားမှာပေါ့ဒါပြည်သူလူထုကတော့ view site မှာပေါ့ပြောတဲ့တိုင်းလည်း view site လိုက်နေတာပေါ့လေဒါပဲရှိတာငကူကဖြစ်လာတော့မဟုတ်သူများနိုင်ငံနေမှာဒါစပြတဲ့ကိစ္စဆိုအခုဖြစ်တဲ့ရောက်ရှိလာတာကလည်းကိုယ်နိုင်ငံနေမှာစပြီးဖြစ်တဲ့ကိစ္စမဟုတ်သူများနိုင်ငံပြည်တွင်းဒီပြည်ပနေလာတဲ့ဥစ္စာဆိုတော့စိုးရင်ပါလေဒါမဲ့စိုးရင်တော့လေကိုယ့်အကူတော့ကိုယ့်ရဲ့ကောက်ဟိုယောဂါတော့မဖြစ်အောင်ကိုယ့်အကူကောက်ွယ်ရမှာပေါ့နော်လူတိုင်းမှာတောင်းဝန်ရှိတာပေါ့ကျူတင်မြစင်းကိုလောက်ရတော့ပြည်သူတွေကတော့ဈေးနှုန်းတွေဈေးတွေတောင်းဝယ်ကြတော်တော်များတယ်များတယ်ဟိုဝယ်တဲ့နေရာလေးကြီးကြီးတိုးပဲဝယ်နေကြတော့တွေးပြီးတော့ကျွန်တော်တို့တော့ပြန်ခွာလာတယ်လူစုလူပဲအသိမနေခြင်းတော့ကျွန်တော်ပြန်ထွက်ဟိုဈေးနှုန်းလေးတော့ဖျံများသူတောင်းလိုက်နေပြောရတာတော့တက်တယ်ဈေးနှုန်းလေးတက်ကြတယ်စီလည်းနည်းနည်းစောင်းစီဆိုရင်လည်းစောင်းစီအလျောက်တက်ကြတယ်အဲ့ဒါလေးတော့ဟိုသိရဲ့မြင်ခဲ့ရတယ်ကြီးကြီးတိုးပဲရောင်းကောင်းတယ်ခါတန်းထက်ပိုရောင်းရတယ်ဆန်စီကိုအဓိကဝယ်ထားများကြရပေါ့နော်တန်စီအဓိကထားပြီးဝယ်ကြရတဲ့လူတွေကကျွန်တော်ကတော့အလောက်မျိုးပေါ့နော်။အန်ကတော့ကို2000ကျော် 2000 အောက်ကလေးရဝယ်များရပေါ့။အဲ့လောက်ကလေးရဝယ်များရ။ဖြစ်လည်းမဖြစ်ဘူးလို့ထင်တာပဲဆိုကြမှာလူတွေကစိုးရင်ကြီးများနေကြတာပါ။အဲ့ကြောင့်ဆန်စီလည်းမတက်ဘူး။ဒီတိုင်းမှာပဲ။ဆန်စီလည်းမတက်ဘူးဒီတိုင်းမှာရောင်းကြရတယ်။ဟိုဒီတိုင်းစီစီလည်းအဲ့တက်မယ်။ဟိုဒီနေ့ဆိုရင်စီကားရလာတယ်။ပုံမှန်တိုင်းမှာချောက်ရတယ်။ဈေးလည်းမတက်ဘူး။ဈေးလည်းမကျ။ပုံမှန်တိုင်းမှာ။နေစဉ်ကားရဆိုရင်အဲမာတော့စိုးရင်တော့ဝါသမီးရ။ဥရောစီမှာကျတော့ဟလာတခြားနိုင်ငံကြီးတွေလိုဟလာအစင်တန်းမိမိပေါ့ကျောင်းမိုင်ဆောက်ဆောင်မှုတွေပါကြီးကဟိုသူများနိုင်ငံနဲ့ဆိုင်နည်းနည်းနှိမ့်တာပေါ့လေနှိမ့်တဲ့ခါကျတော့ဟိုယောဂါဘုကုဆက်သွားရင်ဟိုကတနိုင်ငံလုံးပြန့်သွားပြီအကုန်လုံးဒုက္ခရောက်ပုံမှာအဲဆိုရင်တော့ပေါ့နော်